Hello, mình là Bà Chế. Mình là Bà. Ok, mình Bà. Tiếp Bà kì cả, cho bông này dạy phía đế. Bây giờ cho nhớ nên bắt đầu bí rõ Facebook Live đi lâu phía đế. Digital video dạy phía đế. Lúc này nên lúc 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 ไอ้ยี่จีซงก็တော့อายุเว้ยต้องกูไปซื้อเนาะพยาธิอะไรขึ้นได้ป่ะเนาะอีซไซส์ที่ไปเลยจิมตัวราโรวัคซีนทูราโรป่ะเนาะราโรนี่ดายลุลุลุขึ้นได้โฟงโฟงต้องเป็ดโฟงก็တော့กูอ่ะเลตลอก็တော့ออปอรีโนโฟอะเตถั่วทาราดิต้องนี่เด้โฟงต้องเนี่ยเฉยๆตลอดมาได้ตะยะตะยะมาสุนี่ลิถ้าเนี่ยซ้อๆอ่ะลิแค่ป่วยใหญ่เนี่ยจุยโหลิบาเรียเนี่ยเลยเปล่าๆเลยนะ อ่ะกูย้ายไล่แต่ปုံซวยเลยดีอนาคตดีติเป้อไส้เนี่ยลงอ่ะแบ็คกราวด์แบล็คแอนด์ไวท์ဖြစ်သွားတယ်အပုံမှန်ဆိုရင်အဲ့လိုမျိုးလိုချင်နေဆိုရင် มักเกียอาตาจัดด้วยเนาะกิกก็เลยเอาตะคู่ๆลงมาเลยเอาป่ะเนาะอุบมาเอาซวยเนี่ยกูโหลจินามาผิดมาชินโหอยากเอาจุ๊ซ้าอยู่ตัดแต่ป่ะซ้อๆเนี่ยจริงเนี่ยมักเกียฟงเนี่ยดีไซน์ให้ตลอดลายเนาะกูออปอรีโนโฟอะเตถั่วทาออปอรีโนโฟเนี่ยกลาสติกบลูဆိုတဲ့ကာလာလေးပါကစ်ဒီအောင်အရင်ကြိုက်တယ်ဘာလို့လဲဆိုတော့သူ့အောင်လေးကလေးမျက်စိအေးစေတယ်အော်ဘောကထွက်တဲ့မြ ဖုန်းကာလာကိုကစ်တော်တော်များများကြိုက်တယ်သူဆိုမျက်စိအေးတယ်အင်ဂျီလည်းမရွေးဘူးဘယ်တော့တော့လဲဖက်ရှင်ဖြစ်တယ်ပေါ့နောက်ပြီးသူဒီဖုန်းအနောက်ကမက်ဖြစ်တဲ့အတွက်ကြောင့်မလို့လက်ရည်ပါတယ်ဟိုလိုမျိုးမကွက်တော့ဘူးပေါ့နော်လက်ရည်ပါတယ်မထင်တော့ဘူးပေါ့အဲ့ဒါကြိုက်တယ်เทคโนโลยีแกดเจ็ตတွေကမက်ကစ်တွေဘယ်လောက်ထိအရေးကြီးလဲเทคโนโลยีပြောရမလားအမှန်တမ်းပြောရင်ကတက်နိုလော်ဂျီနဲ့ပတ
ဒီကွန်ပျူတာနဲ့ပဲဖြစ်ဖြစ်ပေါ့အဓိကဖုန်းသုံးပြတာပုံများဖုန်းနဲ့ဆိုရင်ဒီ online class တွေကျက်တက်လို့ရတယ်ဘယ်ပဲတော့တော့ပေါ့နော်ဥမာကားအလုပ်သွားရင်ပဲဖြစ်ဖြစ်ပေါ့ကားပေါ်မှာမိပွိုင်းမိနေရဖြစ်ကားပေါ်မှာအချိန်ကုန်တဲ့အချိန်တွေဆိုရင်ဒီဖုန်းနဲ့ online class တွေသုံးပြတယ်ဒါဆိုတာ technology ရဲ့အားသာချက်တွေပေါ့နော်စာအုပ်ဖတ်မယ်ဆိုစာအုပ်နဲ့ဖတ်ရတာကြိုက်လားဖုန်းနဲ့ဖတ်ရတာစာအုပ်နဲ့ဖတ်ရဘူးကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ဟိုရုပ်ဒီဝတ္ထုတွေစာအုပ်တွေကြတော့လေအဲ့လိုမျိုးလက်မှာကင်ပြီးတော့ဖတ်ရတဲ့အရာတအုပ်ကိုကြိုက်တယ်။ဒါပေမဲ့တချို့စာအုပ်တွေကြတော့အခုအရင်တော့စာအုပ်အဟောင်းတွေအရင်ကြတဲ့စာအုပ်တွေကြပြန်ရှာလို့မရတော့ဘူး။အဲ့တော့ခါကြတော့ online ကနေပဲဖုန်းနဲ့ဖတ်ရတာမျိုး PDF file နဲ့ဖတ်ရတာမျိုးတွေရှိတာပေါ့နော်။အခုဆိုရင်လည်းဟိုခုနပြောတဲ့ technology ပေါ့နော်။အရင်ဝင်ခွာဖြစ်သွားပြီ။အာဒီဖုန်းနဲ့တင်စာအုပ်တွေကြိုက်တဲ့စာအုပ်တွေရေးဖတ်လို့ရတဲ့ခက်ဖြစ်သွားတာပေါ့နော်။အဲ့တော့နောက်ကိုရှာလို့မတွေ့တဲ့စာအုပ်တွေကြတော့ဒီ PDF file နဲ့ဖတ်ဖြစ်တယ်ပေါ့။ဟုတ်။အဲဒီဖုန်းကကြတော့ဒီ RAM က 8GB, ROM က 128 ပါတဲ့အတွက်ကြောင့်မို့အများကြီးဆက်တယ်။အပြင်မှာရှာလို့မရတဲ့စာအုပ်တွေဆိုရင်ဒီဖုန်းထဲမှာထည့်ထားပြီးတော့ဖတ်တယ်။အာနောက်ပြီးတော့ဟိုဥမာ music video တွေကိုကြိုက်တဲ့ music video တွေဆိုရင်လည်းဖုန်းထဲမှာထည့်ထားရပေါ့နော်။storage များတဲ့အတွက်ကြောင့်ဘို့လို့ဒီဖုန်းတစ်ခုနဲ့တော်တော်အလုပ်ဖြစ်တယ် market ရညွှန်းနေလို့ image ပါတယ် market ဒီ oppo reno 4မှာအကျဆုံး feature ဆိုရင်ဘာဖြစ်လဲကိက AI color portrait ကိုကြိုက်တယ်ကိကလည်းအလိုလေးအော် selfie ဆိုလည်းအရင်ရိုက်တာဝါသနာပါတယ်ကိ facebook မှာလည်းမြင်ပါပါချိန်လုံး selfie တင်တယ်ဒုတိယကြိုက်ဆုံးကဒုတိယအကြိုက်ဆိုတော့ဒီ 950fps ပေါ့ဟာ smart slow motion အဲ့ဒါကိုကြိုက်တယ်။အဲ့ဆိုဆန်းပြပါလား။ဟာဆန်းပြပါပေါ့။ပြမယ်နော်။ဟာကြည့်လိုက်။
ူကလေရွေးရှားမှုကိုထောက်လန်းပေးတဲ့ algorithm ကနေတစဉ်ရွေးရှားနေတဲ့အရာဝတ္ထုတွေကိုမှတ်တမ်းတင်ပြီးတော့ခါကြမိုက်ဆာဆူမိုရှင်နေရပေါ့အဲ့လိုဖြစ်တဲ့နိုင်မနော် okay ရဲ့ hidden talent ဆိုရင်ဘာဖြစ်လဲအဲ့ဒါပြောလို့မဖြစ်ဘူးဆရာဘာကြည့်လဲမသိဘူးဘာကြည့်လို့မဟာလုံးနိုင်တဲ့ရုပ်ရှင်ဆိုရောမဟာလုံးနိုင်တဲ့ရုပ်ရှင်တွေကအများကြီးပဲကိကလေစကားကြည့်ပြီးဆိုတာနဲ့ခံစားရတဲ့ကအရင် emotional ဖြစ်တဲ့ကလေဆိုရင်ကဲအဲ့လိုလိုက်ခံစားကိုတကယ်ဖြစ်နေသလိုခံစားပြီးတော့ကြည်တာပေါ့နော်အဲ့တော့တော်တော်များများကင်းကိုတယ်မကစ်တော့ရိုက်ကူဖို့ခက်ခဲတဲ့ character ကစ်ထင်တယ်အသက်65 80ပေါ့အရင်အသက်ကြီးတဲ့အဲ့လိုမျိုးအဖွားအရွယ်တွေတိကျဆောင်ရင်ခက်မဲ့ထင်တယ်ဥမာထိုင်လိုက်ရအောင်နော်ရပြီအမေမေနော်ခဏလေးနော်ဆုံးhello ခဏလေးခဏလေးဒီမှာ interview ဖြစ်နေလို့ပြန်ဆက်ခဲ့မယ်နော်ဟာ microphone အားစင်းတော့မြန်လိုက်တာနော်မြန်နေအရင်မြန်တာဒီမှာပြည်အောင်ပြီးတော့မယ်မြန်တာလည်းမပြောနဲ့လေဒီရားကြတော့သူ့ battery က 30W 4.0 round ပါတာအဲ့ဒါကြောင့်မလို့ပြီးတော့ဥမာက15မိနစ်လောက်တွင်းတာနဲ့ဟို battery က 38% လောက်တက်သွားဒီဖုန်းမှာ function အစ်စ်တွေပါလိမ့်ရပါတယ်ပါတယ်အဲ့ function အစ်စ်ကြောင်းပြောလိုက်အောင်မယ်အကေအရန်ကြိုက်တဲ့ function ကိုလေ smart air control သူကကြတော့ဥမာဒီလို YouTube တို့ဒီ Facebook တို့တုံးလို့ရှိရင်ဒါအပေါ်အဖုန်း screen ကိုမထိဘဲနဲ့တော့ control လုပ်လို့ရတယ်အဥမာကဟိုဟင်းနေပါလိချက်တာပဲဖြစ်ဖြစ်ဟိုဥမာလက်သေးတွေပါလိလုံးနေချိန်လက်မအားတဲ့ချိန်ဆိုရင်လည်းတော့ဖုန်းတွေပါလိကင်တာဆိုအဲဒီလိုမျိုးအဲဖုန်း screen ကိုထိစရာမလိုပေါ့နော်air control နဲ့လုပ်လို့ရတယ်။အဲ့ဒါအရင်ကြိုက်တယ်ဒီဖုန်းမှာဒီ function ကြိုက်ဆုံးပဲ။ခုလိုဖုန်းကြောင်းတွေရော market ကြောင်းတွေပြပြပြီးလို့ကြည့်ကြည့်ပါမယ်။ဟုတ်ကဲ့။ကိကလည်းခုလိုမျိုးပြောခွင့်ရတဲ့အတွက်ကောဒီ Oppo Reno 4ဖုန်းတစ်လေးနဲ့ပတ်သက်ပြီး sharing လုပ်ခွင့်ရတဲ့အတွက်ကော